1889ခုနှစ်လောက်ကဖြစ်ပါလိမ့်မယ်လူတက်တန်းကလည်းတိုးတလို့ယောဂနဲ့တည်ဆုံသူတွေဟာလည်းအများပြပါဒီထဲမှာထင်မီဆိုတဲ့လူတစ်ယောက်လည်းပါပါတယ်သူဟာယောဂတစ်ခုကနေတည်ဆုံသွားခဲ့ရပြီသူရဲ့မိဘတွေကတော့ယူကျုံမရပေါ့အဲ့အချိန်မှာသူတို့ဘာလုပ်ကြရဲထင်လဲဟုတ်ပါတယ်သူတို့ဓာတ်ပုံရိုက်ပါတယ်ဒီနေ့ခေတ်လူတွေကတော့ရှင်လူသေးတွေကိုဓာတ်ပုံရိုက်တာလိုမျိုးအနိဋ္ဌယုံတွေကိုဆွဲလဲနဲ့စိတ်ဝင်စားမှုမျိုးရှိနေပါတယ်ဗီတိုရီးယားဘုရင်မလက်ထက်ကလူတွေဟာဒီလိုကြောက်စရာကောင်းတဲ့ဓာတ်ပုံတွေကိုဘာလို့ရိုက်ယူခြင်းကြတာလဲဆိုတာသူတို့ကိုသူတို့သိမှာတော့မဟုတ်ပါဘူး။ဒါကြောင့်ဗီတိုရီးယားဘုရင်မလက်ထက်တုန်းကလူတွေဟာသူတို့ရဲ့ဓာတ်ပုံနီးပညာသင်တဲ့တည်သွားတဲ့လူတွေကိုဘယ်ညာလဲမှာထားပြီးတော့ဓာတ်ပုံလိုက်ကြရဲ့ရှင်။ဒါပေမဲ့လို့အင်တာနက်ပေါ်မှာတင်တွေ့ထားတဲ့လူသေးတွေကိုကနဝင်မြောက်အောင်ဓာတ်ပုံရိုက်ထားတဲ့အထက်ကတချို့ဟာဆိုရင်တော့တကယ်အသက်ရှင်နေတဲ့လူတွေရဲ့ပုံလဲဖြစ်နိုင်ပါတယ်။ပြီးတော့လူသေးဓာတ်ပုံရိုက်ခြင်းရဲ့နောက်ွယ်ကတကယ်အလုပ်ဟာမိသားစုတွေကသူတို့ချစ်တဲ့တစုံတယောက်ရဲ့ပုံလေးတစ်ပုံကိုအနည်းဆုံးရရှိဖို့အတွက်အလူရဲ့ကြိုးစားကြရဲဆိုတာထက်အများကြီးပိုပြီးရှုပ်ထွေးပါတယ်။ဒါဆို19ရာစုနှစ်လူသေးတွေနဲ့ဓာတ်ပုံရိုက်ခြင်းကတကယ်ပဲပါရဖြစ်နေရလဲ။ကျွန်တော်လေ့လာကြည့်လိုက်ရအောင်။လူသေးတွေနဲ့ဓာတ်ပုံရိုက်ခြင်းဟာ19ရာစုမှာတကယ်ပဲရှိခဲ့ပါတယ်။တချို့ဓာတ်ပုံတွေကတော့တည်ဆုံသွားတဲ့လူတွေကိုပွင့်လင်းစွာဖော်ပြထားပေမဲ့တချို့ကတော့ဒီလိုမဟုတ်ပါဘူး။ဓာတ်ပုံစီရာတွေကလည်းအဲ့ဒီခေတ်မှာအလုပ်ဖြစ်ခဲ့ပြီးလူသေးကောင်တွေနဲ့အသက်ရှင်တဲ့လူတွေကိုတွဲရိုက်တာကလည်းဝင်ငွေမနှင်းမနှော့ရစေပါတယ်။ပတ်စံရပါမလဲရှင့်ဓာတ်ပုံစီရာအများစုကတော့ဒီအလုပ်ကိုမနှစ်သက်ကြပါဘူး။တည်ဆုံသွားတဲ့လူတွေကိုတောက်တိုင်းနဲ့ခေါင်းခါချီစတဲ့နေရာတွေကိုထောက်ခံထားပြီးတော့အလဲမှာဖြစ်ဖြစ်ဘေးစုံနှစ်ဖက်မှာပဲဖြစ်ဖြစ်ကျဲရဲသူတွေကဓာတ်ပုံတွဲရိုက်လေးရှိပါတယ်။အလုံးလက်ခံတဲ့ဓာတ်ပုံစီရာတယောက်ကကြောင်းမတ်စီရာကောင်းတဲ့ဒီလိုလူသေးအလောင်းတွေကိုလည်းချစ်မြတ်လို့ကိုလိုအပ်ပါတယ်။ဟန်ဂေရီနိုင်ငံမှာဆိုရင်ကျဲရဲသူမိသားစုဟာ24နှစ်အတွင်းမှာသူတို့အိမ်ကိုဓာတ်ပုံစီရာဖိတ်ခွင့်ရှိပြီးတော့တည်ဆုံသွားသူနဲ့မိသားစုဓာတ်ပုံကိုရိုက်ကူးခွင့်ရှိကြပါတယ်။ဒါပေမဲ့ဒီလူဟာကူးစက်ယောဂနဲ့တည်ဆုံတဲ့သူမဖြစ်ရပါဘူး။တစ်ဖက်ကပြန်ကြည့်မယ်ဆိုရင်ဓာတ်ပုံအရိုက်ခံတဲ့လူသေးဓာတ်ပုံအများစုဟာမွေးကင်းစားကလေးလေးတွေနဲ့ငယ်ရွယ်တဲ့ကလေးတွေသာဖြစ်နေတတ်ကြပါတယ်။ကလေးတွေဟာသူတို့ရဲ့ပကတ်ထဲမှာအကောင်းဆုံးအဝတ်အစားတွေဝတ်ဆင်ထားရပြီးတော့သူတို့ဟာအိပ်ပျော်နေရတဲ့တူအောင်ဖန်တီးကြပါတယ်။အဲ့ခေတုန်းကတော့လူကြီးတွေထက်ဆိုင်ကလေးလောင်းတွေနဲ့ဓာတ်ပုံရိုက်ကူးကြရတာပိုများပါတယ်။အဓိကရည်ရွယ်ချက်ကတော့ရိုက်ကူးပြီးသားဒီဓာတ်ပုံကိုနောက်ဆုံးအချိန်အနည်းမှမရှိနိုင်နိုင်တဲ့မိသားစုဝင်ဒါမှမဟုတ်တငယ်ချင်းတဦးစီကိုပေးပို့ဖို့ဖြစ်ပြီးတော့တည်ဆုံသွားတဲ့သူကနာမည်ကြီးသူတယောက်ဖြစ်တယ်ဆိုရင်တော့ဓာတ်ပုံတွေကိုစီးပွားဖြစ်ပြန်လည်ထုတ်ဝေနိုင်မှသိရဲ့ရှင်။နောက်ထပ်တစ်ချက်ကတော့အိမ်မှာတည်ဆုံတဲ့အလောင်းတွေကဓာတ်ပုံရိုက်ကူးခွင့်ရှိကြတာပါ။အဲ့ခေတ်ကလူအများစုကတော့လူသေးတွေနဲ့ဓာတ်ပုံရိုက်ကူးတာကိုအတိတ်ပဲရှိတဲ့နှုတ်ဆက်ခြင်းလို့မှတ်ယူကြပါတယ်။ဒါပြင်ဒီလိုရိုက်လက်ခြင်းဟာဝမ်းထဲပူဆွေးဖြစ်မနေရတဲ့အကောင်းဆုံးအမတ်တရားလက်ဆောင်တစ်ခုဖြစ်တယ်လို့လည်းယုံကြည်ထားကြတဲ့ပုံမှာ။ဒါပေမဲ့တည်ဆုံသူတိုင်းရိုက်တာလားဆိုတော့အဲ့လိုတော့မဟုတ်ဘူးရှင်။ဒီလိုအယူဝါဒကိုမကြိုက်တဲ့သူတွေလည်းအဲ့ဘက်ခေတ်မှာရှိခဲ့ကြပါတယ်။ဒီလိုတည်ဆုံသူတွေနဲ့ပတ်သက်ပြီးတော့လေ့လာနိုင်ဖို့အတွက် Reddit မှာတည်တံ website တွေရှိပါတယ်။အိမ်မှာတည်ဆုံသူတွေရဲ့ဓာတ်ပုံတွေကိုတွားရောက်ပြီးတော့လေ့လာနိုင်သလိုမှတ်ချက်တွေလည်းရေးပေးလို့ရပါတယ်။ website အပြည့်စုံကိုတော့ copyright ထိမှာဆိုတာကြောင့်ဒီ video မှာတော့မဖော်ပြတော့ပါဘူး။ Google မှာဆိုရင်တော့ The Thanos Tool အချီဆိုပြီးတော့ရှာဖွေနိုင်ပါတယ်။အိပတ်ခေဓာတ်ပုံပညာကတကယ်ကိုအမကန်းဖြစ်ခဲ့ပြီးတော့တစ်ခါတလေတည်ဆုံတဲ့သူလားတကယ်လူသားလားမသိတော့အောင်ကိုလက်ရမြောက်ခဲ့ပါတယ်။သမိုင်းပညာရှင်ဓာတ်ပုံပညာရှင်တယောက်ဖြစ်တဲ့ Andre Lippmann ဆိုသူဟာ19ရာစုအတွင်းမှာဒီလိုလူသေးတွေနဲ့ရိုက်ထားတဲ့ဓာတ်ပုံတွေကို200ကျော်လောက်ညင်တွေးခဲ့ရတယ်လို့ဆိုထားပါတယ်။ဓာတ်ပုံတွေရဲ့လက်ရမြောင်းမှုကြောင့်မလို့လူသေးစစ်မစစ်စစ်စေးရမှာတော့ digital memory တွေကိုအသုံးပြုခဲ့ရပြီးတော့တည်တဲ့ဓာတ်ပုံတွေထဲမှာဆိုရင်တော့တူညီတဲ့အစိတ်ပိုင်းတွေများစွာကိုတွေ့ရတာကြောင့်မလို့ဒီလိုခွဲခြားစစ်စေးရတာဖြစ်ပါတယ်။ Alice in Wonderland ကစာရေးဆရာဖြစ်သူ Carol ဆိုရင်သူ့ခုံပေါ်မှာမှီးနေတဲ့ပုံစံနဲ့ရိုက်ကူးခဲ့ပါတယ်။မတည့်ရပြီးတော့ရိုက်ကူးထားတဲ့လူသေးကောင်တွေလည်းရှိပြီးတော့ပုံမှန်လေးဈေးပိုကြီးလေးဖြစ်ပါရဲ့ရှင့်။ဒါကြောင့်လေဆိုတော့မတည့်ရပြီးတော့ရိုက်တဲ့ပုံစံတွေဟာဆက်အကြီးစားတွေကိုအသုံးပြုထားရလို့ဖြစ်ပါတယ်။ဒီဓာတ်ပုံတွေတစ်ဖန်ပြန်ပြီးတော့ခေတ်စားခဲ့တာကတော့2000ပြည့်နှစ်အလွန်ကမှဖြစ်ပါတယ်။ဒီကြားထဲမှာမတူညီတဲ့အမြင်တွေလည်းရှိခဲ့ပြီးတော့အကောင်းမြင်တဲ့သူတွေကတော့တည်ဆုံသွားတဲ့သူတွေကိုကူညီပေးဖို့နဲ့ဆုံးရှုံးလိုက်ရတဲ့ကလေးတွေနဲ့လူကြီးတွေကြားမှာဆက်ဆံမှုကိုဆက်လက်ပြီးတော့ရှင်သန်စေရလို့သိရပါတယ်။20ရာစုကိုရောက်လာတော့ဒီဓာတ်ပုံတွေကိုမတင်တော်တဲ့ဓာတ်ပုံတွေဆိုပြီးတော့ဖျက်ချခဲ့ကြပါတယ်။နည်းနည်းရှာဖွေလေ့လာကြည့်တော့ဗီတိုရီးယားဆိုတဲ့ဆောင်းပါးမှာဒီအကြောင်းတွေကိုရေးသားထားတာတွေ့ခဲ့ရပါတယ်။ဒါမှမဟုတ်လေရှင့်ဒီထက်ကအကြောင်းအရာတွေဟာအဖြစ်မှန်တွေကိုဖုံးကွယ်ပြီးတော့ရုံစရာကိစ္စတစ်ခုဖြစ်အောင်ဖန်တီးခဲ့တယ်လို့ဝေဖန်ခံခဲ့ရပါတယ်။အဲ့ဆောင်းပါးဟာအဲ့ခေတ်ကဓာတ်ပုံရိုက်ကူးတဲ့လူတွေကိုရုံစရာကောင်းအောင်ရေးသားထားပြီးတော့စော်ကားမှုတွေလည်းပါတာကြောင့်မဟုတ်အများစုကမကြည်နဲ့ကြတာပါ။ဒ
တကယ်ဆိုရင်တော့အဲ့ဒီဓာတ်ပုံတွေဟာဗစ်တိုးရီးယားခေတ်ကလူတွေရဲ့ယဉ်ကျေးမှုနဲ့ဓာတ်ပုံပညာကိုလေ့လာနိုင်လို့ကမ္ဘာယဉ်ကျေးမှုရဲ့ထူးခြားတဲ့သမိုင်းအဖြစ်ပါထည့်သွင်းနိုင်ပါတယ်။ဒါပြင်ဒီဓာတ်ပုံတွေဟာဆိုရင်တော့အဲ့ဒီခေတ်ရဲ့အဖြူမဲ့ဓာတ်ပုံပညာကိုလည်းလေ့လာနိုင်ပါသေးတယ်။ပရိသတ်တို့ရောဒီအဖြစ်အပျက်တွေကိုဘယ်လိုထင်မိလဲရှင်။ဒါဟာစိတ်ဝင်စားဖို့ကောင်းတဲ့အဖြစ်အပျက်တစ်ခုလို့ထင်ပါတယ်။ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးလို့အားလုံးကျေးဇူးပါ။မနက်ပြန်ညနေ3နာရီမှာပြန်ဆုံပါမယ်။